iPhone ကိုင်နေသူနှစ်မျိုးရှိတယ် iOS ကိုကြိုက်တဲ့သူရဲ့ကြွားကျင်တဲ့သူရဲ့တကယ်ပြောတာဖုန်းတစ်လုံးကိုနော် accessory အနေနဲ့ကြွားဖို့အနေနဲ့ကိုင်နေဆိုတာ Apple မှာအများဆုံးပဲ TBH Labs နဲ့ကြိုးဆိုပါတယ်ဒီနေ့ကျွန်တော် unboxing လုပ်ပေးမယ် unboxing နဲ့ first impression လုပ်ပေးမယ်ဖုန်းက iPhone 15 မှာ iPhone 15 ကလုပ်ပြီးတော့မဟုတ်လားဆိုတော့မလုပ်ရသေးပါဘူးကျွန်တော်လုပ်လိုက်တဲ့ကောင်က iPhone 15 Pro Max ပါဒါပေမဲ့နော် iPhone 15 Pro Max ဆိုတာပုံမှန်လင်းပြောကြပါစို့လူတိုင်းတော့မဟုတ်ဆိုတော့နည်းနည်းလေးပို့ပြီးတော့ဈေးသက်သာတဲ့နော်ဈေးသက်သာတယ်လို့မပြောဘူးနော်နည်းနည်းပို့ဈေးသက်သာတဲ့ iPhone 15 ကရောဝယ်သင့်လားဘယ်လိုသူမျိုးတွေအတွက်တင့်တော်လဲအဲ့ဒါကိုနည်းနည်းပြောပြမယ်ဆိုတော့ဒီနေ့ဗီဒီယိုဒီ unboxing မစခင်မှာကျွန်တော်ကြိုပြောထားချင်တာကဒီဗီဒီယိုဒီ tech နဲ့အရန်အကျွမ်းတဝင်မရှိတဲ့သူတွေအတွက်အဓိကရည်ရွယ်တယ်ဘာလို့လဲဆိုတော့ iPhone 15 တို့ဘာလို့အဲ့လို Pro မဟုတ်တဲ့ series တွေကိုကင်တဲ့သူတွေကအဲ့လို tech နဲ့အရန်အကျွမ်းတဝင်မဟုတ်တဲ့သူတွေပုံများတယ်ဆိုတော့သူတို့အတွက်မှာဒီဖုန်းက recommend ပေးလို့ကောင်းလားအဲ့ဒါကိုအဓိကပြောပြမယ်ဆိုတော့ကျွန်တော်တက်နိုင်တဲ့လောက် technical အသုံးအနှုန်းတွေကို short ပြောပေးမယ်တက်နိုင်တဲ့လောက်နားလည်လွယ်အောင်ရှင်းပြမယ်ပေါ့နော် okay ဆိုတော့ unboxing လေးစဆိုတော့ကျွန်တော်ဒီနေ့ unbox လုပ်မဲ့ဖုန်းက iPhone 15 iPhone 15ဆိုတာ iPhone မှာ15 series မှာ model ၄မျိုးရှိတယ်15ရယ်15 plus ရယ်15 Pro ရယ်15 Pro Max ရယ်ဒီကောင်ကဈေးသက်သာဆုံး Pro မဟုတ်တဲ့အထဲမှာအသေးပေါ့နော်အဲ့ကောင်ကိုကျွန်တော် unboxing လုပ်ပေးမှာအဲ့ဒါဥမာမှာcover မှာဒီမှာမြင်ရတဲ့အတိုင်းပဲပန်းရောင်လေးပေါ့နော်အာယာโอเคဆိုတော့ဖုန်းကိုကျွန်တော်တို့ဘေးဖယ်ထားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီမှာ Apple iPhone တွေဝယ်မယ်ဆိုလို့ရှိရင်ထုံးစံတိုင်းပဲပါတဲ့ SIM ejector တွေနော်ဘာညာစမာကလာတွေပြီးတော့သူ့ရဲ့ sticker လေးတွေအဲ့ဒါလေးပါမယ်ပြီးတော့ဒီနှစ်အတွက်အသစ်ဖြစ်တဲ့ USB-C charging ကြိုးပါမယ် okay ဆိုတော့ဒါလေးတွေကိုပြန်ထည့်ထားပြီးတော့ဘေးနားဖယ်ထားလိုက်အောင်ဆိုတော့ iPhone 15 အသစ်ကနော်အရင်နှစ်12 day 14 day အဲ့ဒါတွေနဲ့ဘာကွာလဲဆိုလို့ရှိရင်ပထမဦးဆုံးအတိအသာဆုံးကွာခြားချက်ကတော့ဒီအရှိဘက်က Dynamic Island သူကအရင်တုန်းက Pro series တွေမှာပဲပါတာ14 series မှာစပါတဲ့ feature ပေါ့နော်ဒါတော့အမြင်သာဆုံးပေါ့အဲ့ဒီကောင်က notification ပြပေးတာတွေနော် application တွေဥမာ Grab ကနေပြီးတော့စားစရာမှားလိုက်တယ်ဆိုလို့ရှိရင်ဘယ်တော့ရောက်မလဲဘယ်အချိန်ရောက်နေပြီလဲအဲ့ဒါမျိုးပြပေးတာတွေ alarm ပြပေးတာတွေ timer ပြပေးတာတွေ Spotify ပြပေးတာတွေ navigation ပြပေးတာတွေအဲ့ဒါတွေလုပ်ပေးတယ်ပြီးတော့ဒုတိယကွာခြားချက်ကဒီနှစ် iPhone တွေအကုန်လုံးပေါ့နော် iPhone 15 series တွေအကုန်လုံးက USB Type C ဖြစ်သွားပြီဒီတိုင်းကြည့်လိုက်လို့ရှိရင်တော့တိတာခြင်းမှတိတာလိမ့်မယ်အရင်တုန်းကနော်ကျွန်တော်တို့အသွင်းကြိုးဆိုလို့ရှိရင် iPhone အသွင်းကြိုးလား Android အသွင်းကြိုးလားဆိုပြီးတော့မေးကြတယ်မလားအဲ့ဒါက Android အသွင်းကြိုးဆိုတာ USB Type C ကိုခေါ်တာ iPhone အသွင်းကြိုးဆိုတာကျတော့ Lightning cable ကိုခေါ်တာ Apple ကနေပြီးတော့တည်တံ့ထုတ်ထားတဲ့ cable ပေါ့နော်အဲ့ကောင်ထွက်လာတာကြာပြီပြောရမယ်ဆိုရင်တော့မကောင်းဘူးပေါ့အဲ့ cable ကြီးကမကောင်းဘူးပေါ့အဲ့လိုပဲမှတ်ထားလိုက်ဗျာအဲ့ဒီ cable ကအခုမရှိတော့ဘဲနဲ့အကုန်လုံးက Type C ဖြစ်သွားတယ်ဆိုတော့ရှိသမျှဒီ Type C accessory တွေနဲ့သုံးလို့ရပါတယ်နော်ဆိုတော့ Android အတွက်ကကျိုးတစ်မျိုး iOS အတွက်ကကျိုးတစ်မျိုးမဟုတ်တော့ဘူးတကယ်ချင်းတွေ power bank share သုံးနေတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒါ iOS Android အဲ့လိုခွဲခြားဆက်ဆံမခံရတော့ဘူးပေါ့နော်ဒါပေမဲ့ခွဲခြားဆက်ဆံခံရမယ်တပိုင်းတော့ရှိသေးတယ် iPhone အသစ်ကင်တဲ့သူနဲ့ iPhone အဟောင်းကင်တဲ့သူနဲ့အဲ့ဒါတော့ Type C နဲ့ Lightning နဲ့ထပ်ကွဲနေအောင်ပါပဲဆိုတော့ accessory တွေဆိုလို့ဒီနေ့ဗီဒီယိုရဲ့ sponsor လေးနဲ့မိတ်ဆက်ပေးမယ်ဒါဒီနေ့ဗီဒီယိုဖြစ်မြောက်ရေးကို Vision ကနေပြီးတော့ကူညီပေးထားတယ်ဒီမှန်ကတ်မှာဈေးအမြင့်ပိုင်းမှာဆိုလို့ရှိရင်မြန်မာနိုင်ငံမှာတခုတည်းသော 100% screen coverage နဲ့အကျန်းခံတဲ့ Vision Formula Glass 3.0 အဲ့ဒီမှာ clear ရှိမယ်ဘေးလူတွေမမြင်ရမယ့် privacy ရှိမယ် gamer တွေအတွက် matte glass လည်းရှိမယ်ဈေးအလယ်တဲ့တန်းစားတွေကသုံးကျင်တယ်ဆိုလို့ရှိရင် Android model ပေါင်း900ကျော်ရနိုင်တဲ့ Vision Fighter Glass တွေကလည်းရှိတယ်သူလည်း 100% display ပေးနိုင်တယ်ပေါ့နော်ခုနကတော့လိုပဲ clear matte privacy ရှိမယ် camera protector ဘိုင်းမှာဆိုလို့ရှိရင်ကြတော့တစ်လုံးချင်းစီကတ်လို့ရတဲ့ Vision Galaxy Glass ရှိမယ် iPhone 11 to latest model အထိရှိမယ်ဖုန်း body color အတိုင်း match ဖြစ်အောင်ထုတ်ပေးထားတယ် cover ဘိုင်းမှာလည်းအကြည့်ကနေအစကိုယ်ပိုင် design ရနိုင်တဲ့အပြင် MagSafe function သုံးနေတဲ့သူတွေအတွက် MagSafe cover ကိုလည်း design စုံ color စုံသူတို့ထုတ်ပေးထားတယ်
ခုပြထားတဲ့ Vision Youth MagSafe case ဆိုလို့ရှိရင်ဖုန်းပေါ်ဒီအတိုင်းအယောင်လိုက်ထုတ်ပေးထားတယ်ပေါ့နော် MagSafe cover တွေနဲ့တွဲသုံးမှုအတွက်ကို MagSafe power bank တွေကိုလည်းထုတ်ထားတယ်ဘာ cover မှမတက်ချင်ဘူးဆိုလို့ရှိရင်လည်းဖုန်းပေါ်ဒီတွေကိုအစင်းမထင်အောင်လို့ back sticker တွေလည်းရမယ်ဆိုတော့ iPhone ဆိုတာဘယ်လိုသူတွေအတွက်လဲဆိုတာကိုကျွန်တော်နားလေတဲ့လောက်ကျွန်တော်ခံစားမိတဲ့လောက်ပြောပြမယ် iPhone ကင်တဲ့သူနှစ်မျိုးရှိတယ် iOS ကိုကြိုက်တဲ့သူရဲ့ကြွားကျင်တဲ့သူရဲ့တကယ်ပြောတာဖုန်းတစ်လုံးကိုနော် accessory အနေနဲ့ကြွားဖို့အနေနဲ့ကင်နေဆိုတာ Apple မှာအများဆုံးပဲတချို့သူတွေကိုကြည့်လိုက်နော်ဖုန်းနဲ့ပတ်သက်ရင်ဘာမှမသိဘူးဘာမှနားမလည်ဘူးဒါပေမဲ့ iPhone ကင်ရင်လူထင်ကြီးတယ်ပြီးတော့ iPhone ကနည်းနည်းပို့ပြီးတော့ရိုးရှင်းတယ်သုံးကလွယ်တယ်နော်သုံးနေကြလည်းဖြစ်နေပြီအဲ့လိုမျိုးလေးတွေနည်းနည်းများတယ်ဒီ mobile phone မှညာနယ်ပယ်ထဲမှာဆိုလို့ရှိရင်လူတွေတော်တော်များများအစွဲကြီးကြတဲ့ brand ပေါ့ဆိုတော့ iPhone 15ဒီ Pro မဟုတ်တဲ့ကောင်ကဘယ်သူတွေအတွက်မှအဆင်ပြေလဲဆိုတော့ iOS ကိုတကယ်ကြိုက်တဲ့သူတွေ Pro feature တွေလည်းမလိုဘူးဆိုတဲ့သူတွေအဲ့လိုသူတွေအတွက်အဆင်ပြေတယ်ကြွားကျင်တဲ့သူတွေကတော့15 Pro series Pro Max series အဲ့ဒါကိုဝယ်လိုက်တာပိုကောင်းတယ်ဘာလို့လဲဆိုတော့သူကဈေးပိုကြီးလို့အဲ့ feature တွေကကိုယ့်အတွက်လိုလို့မလိုလို့ဆိုတာမျိုးထက်အဲ့ phone တွေကဈေးပိုကြီးလို့ဒီကောင်ကတာမန်လူတွေသုံးမှုအတွက်လုံလောက်တဲ့ feature လုံလောက်တဲ့ performance အဲ့ဒီအကုန်ပါတယ်ဒါပေမဲ့ဒီနေ့ဗီဒီယိုမှာကျွန်တော်ဒီကောင်ဝယ်ရမလား Android ထဲကဝယ်ရမလားဆိုတော့နှိုင်းယှဉ်ပြီးတော့မပြောပြနေတော့ဘူးအရင်ကြီးဘာဖြစ်လို့လဲဆိုတော့အဲ့လိုရွေးနေပြီဆိုလို့ရှိရင်ခင်ဗျာ Android နဲ့အဆင်ပြေဖို့ပိုများတယ် specification ရွေးတယ် specification တွေကကောင်းရမယ် display လေးကဘယ်လိုဖြစ်ရမယ် camera တော့ဖြင့်ဘယ်နှလုံးပါရမယ်အဲ့လိုမျိုး G2E များမယ်ဆိုလို့ရှိရင် Android တွေနဲ့ပိုအဆင်ပြေဖို့များတယ်ဒီဈေးမှာဆိုရင်ပြောတာဘာလို့လဲဆိုတော့ဒီဈေး Android phone တွေမှာဆိုလို့ရှိရင်ဒီ specification အများကြီးပိုကောင်းတဲ့ဖုန်းရတယ်ဒါပေမဲ့ဒီဗီဒီယိုကိုကြည့်နေပြီဆိုကြတဲ့ဟိုက Apple ကိုအားတာလို့ iPhone ကိုအားတာလို့လာကြည့်တယ်လို့ကျွန်တော်ယူဆလိုက်မယ်နော်ဆိုတော့အဲ့ဒီနှစ်ပိုင်းကိုတက်ခွဲထားလိုက်မယ်ပေါ့နော်ဆိုတော့ Pro series နဲ့ Yo-Yo series နဲ့မှာဘာကွာလဲဆိုတော့ Pro series တွေကဘေးက titanium ဘောင်တွေသုံးတယ်ဒီနှစ်မှာပေါ့နော်ဒီကောင်ကတော့အရင်နှစ်တုန်းကသုံးခဲ့တဲ့ aluminum ဘောင်တွေပဲသုံးတယ်ဒါပေမဲ့အနောက်ဘက်မှာသူကအရင်နှစ်ဒီ12တို့13တို့14တို့အဲ့ဒီ series တွေတုန်းကလည်းမတူတော့တာနောက်ဘက်က glass ကအဲ့လိုချောကြည့်လေးဖြစ်သွားတာပေါ့နော်အဲ့လို matte finish လေးဖြစ်သွားတာပေါ့ frosted glass ဖြစ်သွားတာပေါ့အရင်တုန်းကလိုမျိုးလက်ရထင်းတဲ့ကောင်မျိုးမဟုတ်တော့ဘူးပြီးတော့လက်ထဲမှာကန်ရတာသူကတော်တော်လေးကိုချစ်လေးရှိတယ်တောင်းတင်းလေးရှိတယ်ချောမွေ့လေးရှိတယ်ဒီဘေးဘောင်လေးတွေဆိုလို့ရှိရင်အရင်နှစ်တုန်းကလည်းကန်ရတာတခြားစီဖြစ်သွားပြီဒီနှစ်ဖုန်းတွေကကန်ရတာအီဆက်ညံ့ညောနေတာပဲအဲ့လိုအီဆက်ညံ့ညောနေတဲ့အထဲမှာဒီကောင်ကသူ့ရဲ့ကာလာကလည်းတော်တော်လေးအီဆက်လေးဒီကောင်ဆိုပန်းရောင်နဲ့ဖျားစုပန်းရောင်ဒီဗီဒီယိုထဲမှာဒီလိုပန်းရောင်လို့မထင်ရတာမဟုတ်ဘူးအပြင်မှာလည်းပန်းရောင်လို့မထင်ရဘူးတော်တော်လေးကိုနှုတ်တယ်ပေါ့နော်ဆိုတော့အရင်ပန်းရောင်ကြီးဖြစ်နေမှာလားမသိဘူးလို့ဟောတော့အဲ့လိုစိတ်မပူနေနဲ့အဲ့လိုပန်းရောင်မဖြစ်ဘူးပြီးတော့ Pro series phone တွေနဲ့အဓိကကွာမဲ့တစ်ချက်ကသူတို့ရဲ့ display တွေသူတို့ရဲ့ display တွေက 120Hz ဆိုတဲ့ feature မပါဘူး 120Hz ဆိုတာကပြောရရင် screen ကိုချောမွေ့လေးဖြစ်အောင်လုပ်ပေးတာဗျာဒီလိုတွေလုပ်လို့ရှိရင်မြန်ဆန်နဲ့ snappy ဖြစ်နဲ့အဲ့လိုထစ်နေတဲ့ခံစားချက်မျိုးမဖြစ်ဖ ೇನೆ ချုံမွေ့နေအောင်လုပ်ပေးတာဒီကောက်မှမပါဘူးမပါတော့မကောင်းလားဆိုတော့သတိထားမိတဲ့သူတို့ဆိုမကောင်းသတိမထားမိတဲ့သူတို့ဆိုရင်တော့ကိစ္စမရှိဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီ refresh rate မကောင်းတာလွဲလို့ရှိရင်ကျန်တဲ့ကိစ္စအကုန်လုံးမှာဒီ iPhone ရဲ့ screen ကအရန်လှတယ်အယောင်ထွက်လေးတွေလည်းအရန်လှတယ် brightness ဆိုလည်းဒီမှာနှစ်ပြဲနေတာပဲအဲ့လိုလင်းထိန်နေတာပဲအရင်နှစ်တုန်းက display တက်ဒီကောင်က2ဆပိုလင်းတယ်2000 nits ဆိုတော့အလင်းအားကိုထုတ်ပေးနိုင်တယ်တော်တော်ကျန်းတယ်ပြီးတော့ Pro series နဲ့မတူမဲ့တစ်ချက်ကဒီဘေးကဒီ notification switch ပေါ့နော်အဲ့ switch လေးကရှိနေတော့မယ်Pro series မှာဆိုလို့ရှိရင် action button ဆိုတဲ့ကောင်နဲ့အစားထိုးလိုက်ပြီပေါ့နော်ဒီကောင်ကတော့အရင်နှစ်ကအတိုင်းပဲဆိုတော့ပထမဦးဆုံးအပြင်ပိုင်းမှာမြင်ရတဲ့ပုံစံနဲ့လက်ထဲမှာကင်ရတဲ့ခံစားချက်တွေက Pro series နဲ့ဘာကွာမလဲဆိုရင်ဒီကောင်တွေက Pro series တွေထက်ပိုပေါ့မယ် aluminum ဖြစ်မယ် titanium မဟုတ်ဘူး camera တစ်လုံးလျော့သွားမယ်zoom ဆွဲတဲ့နေရာမှာနည်းနည်းအပိုနေမယ်ပေါ့နော်ပြီးတော့ display ကအရင်ကြီး smooth မဖြစ်ဘူး okay performance အပိုင်းကိုသွားမယ်ပေါ့နော် iPhone ကင်တဲ့သူတွေက performance ဆိုတာကိုထဲ့ကိုမစဉ်းစားရလောက်အောင်ကို iPhone တွေကရိုးရှင်းတယ်ဘာဖြစ်လို့လဲဆိုတော့ iPhone အသစ်ထွက်လာပြီဆိုလို့ရှိရင်အသစ်ထွက်လာတဲ့ iPhone ဒီ performance ကောင်းမှာပဲဆိုတာလူအကုန်လုံးကလက်ခံထားပြီးသားမျှော်လင့်ထားပြီးသား iPhone 15မှာလည်းအဲ့တိုင်းပဲသူ့မှာသုံးထားတဲ့ SoC ကမနှစ်တုန်းက Pro series တွေမှာသုံးခဲ့တဲ့ကောင်တွေ iPhone 14 Pro Max တို့ iPhone 14 Pro တို့မှာသုံးခဲ့တဲ့
A16 Bionic chip ဆိုတဲ့ကောင်ကိုသုံးထားတာပြောမယ်ဆိုအစ်စ်မဟုတ်ဘူးဒါပေမဲ့အစ်စ်မဟုတ်လို့မကောင်းဘူးလားဆိုတာမဟုတ်ဘူးအခုချိန်မှာကျွန်တော်ကို A16 Bionic chip နဲ့ A17 Pro နဲ့နှစ်ခုကိုရှင်ပြီးတော့ဘယ်ဟာဘာလဲဆိုတာကိုပြောပြပါဆိုရင်ကျွန်တော်တော့မပြောပြတတ်ဘူးပြီးတော့အခုတလောဒီ15 Pro တွေမှာဖုန်းတွေကပူတက်လာတဲ့ကိစ္စမျိုးတွေဗာမျိုးတွေကြားနေရတယ်ရှိနေတယ်ပေါ့နော်ဒီကောက်မှာကအဲ့ဒီပြဿနာမရှိဘူးဘာလို့လဲဆိုတော့ဒီကောက်မှာသုံးထားတဲ့ SoC မှာအဲ့ဒီပြဿနာမရှိလို့ Okay ကင်မရာဘိုင်းကိုသွားမယ်ကင်မရာကဒီနှစ် iPhone 15ရဲ့ကင်မရာတော်တော်လေးကိုတိုးတက်လာတာအရင်နှစ်တုန်းက iPhone 14 ရိုးရိုးနဲ့ရှင်းလိုက်မယ်ဆိုရင်တော်တော်လေးတိုးတက်လာတယ်သူရဲ့ main camera အရင်တုန်းက12 megapixel ပဲပါတာဒီနှစ်မှာ48 megapixel ပါတယ်ဒါပေမဲ့ကိုကရိုက်လိုက်တဲ့ပုံတိုင်းက48 megapixel နဲ့ထွက်မှာမဟုတ်ဘူးကိုကပုံတစ်ပုံကိုရိုက်လိုက်ပြီဆိုလို့ရှိရင်တော့24 megapixel အနေနဲ့ထွက်လာမှာ pixel binning လို့ခေါ်တဲ့ဒီ pixel တွေကိုပေါင်းလိုက်ပြီးတော့အလင်းအောင်ပိုကောင်းအောင်လုပ်ပေးတဲ့ technology ပေါ့နော်အဲ့ကောင်ကိုသုံးလိုက်မှာဒါပေမဲ့12 megapixel ထက်အများကြီးပိုကောင်းသေးတယ်ဆိုလိုချင်တာကဓာတ်ပုံတစ်ပုံကိုရိုက်လိုက်မယ်ရိုက်လိုက်ပြီးတော့မှကိုကပုံကိုဆွဲဖြဲလိုက်ချင်တယ်ဆိုလို့ရှိရင်လည်းအရင်ကထက် quality ပိုကျန်မယ်ဒီ day ပိုကျန်မယ်ပြီးတော့ဒီနှစ်မှာဒီ portrait and photo mode ဆိုတဲ့ကောင်လေးပါလာတယ်အဲ့ဒါကကိုကဓာတ်ပုံကိုလူကိုဒါမှမဟုတ်ခွေးကိုကြောင်ကိုရိုက်ချိန်ပြီးတော့ရိုက်လိုက်ပြီဆိုလို့ရှိရင်ဒီဘယ်ဘက်အောက်ထောင်လေးမှာ F ဆိုတဲ့ဟာလေးပေါ်တယ်ပေါ့နော်အဲ့ဒါပေါ်တယ်ဆိုလို့ရှိရင် portrait mode ထဲကိုဝင်ကြမလို့ဘူးဆိုတော့ကျွန်တော်မှတပုံစမ်းရိုက်ပြထားတယ်ဒါကရိုးရိုးမုံနဲ့ရိုက်ထားတဲ့ပုံပေါ့နော်အဲ့ဒါကိုမှဒီကနေပြီးတော့ portrait ဆိုတာကိုရွေးလိုက်ပြီဆိုလို့ရှိရင်အရင်တုန်းက portrait mode ထဲကိုဝင်ပြီးတော့ရိုက်ရတဲ့ပုံစံတိုင်းဖြစ်သွားတယ်မလေးရန်လင်းတယ်နည်းနည်း short လိုက်အဲ့ဒါဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ edit ထဲကိုသွားအနောက်ကိုဘယ်လောက်ဝါမလဲနော်ဘယ်နေရာကို focus ထားမလဲအဲ့ဒါတွေရွေးလို့ရမယ်ပုံကိုရိုက်လိုက်တုန်းက portrait mode ထဲကိုတက်တက်ကြီးတော့ရိုက်နေကြမလို့အဲ့ဒါကတော်တော်လေးနှိမ့်ကြတယ်တော်တော်လေးကောင်းတယ်ဆိုတော့48 megapixel main camera နဲ့ဒီသူ့ရဲ့ ultra wide camera နဲ့ပေါ့နော်အဲ့ဒါက megapixel ချင်းကအရင်တုန်းက14 Pro နဲ့အတူတူပဲဖြစ်နေတဲ့အတွက်ဒီ camera sensor တွေပဲသုံးနေတာလားဆိုတော့မဟုတ်ဘူးအဲ့လိုတော့မဟုတ်ဘူးသူ့ရဲ့ sensor တွေကအရင်နှစ်က Pro series တွေထက်ရောဒီနှစ် Pro series တွေထက်ရောနည်းနည်းလေးပိုနေတယ်ဒါပေမဲ့လည်းစိတ်မပူနဲ့ဓာတ်ပုံရိုက်ကြည့်မယ်ဆိုလို့ရှိရင်အရင်ကြီးတည်တာမှမဟုတ်တခုတော့ရှိတာပေါ့နော် zoom in ဆွဲရိုက်မယ်ဆိုလို့ရှိရင်တော့15 Pro Max ရဲ့ 5x zoom ကိုတော့ဘယ်လို့မှမှီမှာတော့မဟုတ်ဆိုလိုချင်တာကကင်မရာလုံလောက်အောင်ကောင်းတယ်ဆိုတော့ပြောရရင်ဗျာ iPhone 15 Yo-Yo series ကကင်မရာလုံလောက်အောင်ကောင်းတယ် battery battery လေးပြောဖို့ကြံခဲ့တယ် battery ကဒီကောက်မှာပါတဲ့ battery ကတိတိလေး3300 mAh ဝန်းကျင်ပဲရှိတယ်ဒါပေမဲ့ battery သေးတယ်လို့ဘယ်လို့မှမခံစားရဘူးသူ့ရဲ့ battery က15 Pro ရဲ့ battery ထက်ပိုကောင်းတယ်14 Pro ရဲ့ battery ထက်လည်းပိုကောင်းတယ် Pro Max ကိုတော့မမှီဘူးဒါပေမဲ့ Yo-Yo Pro အသေးထက်ပိုကောင်းတယ်အဓိကကသူ့မှာသုံးထားတဲ့ဒီ display ကြောင့်ပေါ့နော်ဒီ display က 60Hz display ပဲဖြစ်တဲ့အတွက်120Hz display တွေလောက် power မစားဘူးပြီးတော့ SoC ကလည်းအရင်ကြီး powerful မဖြစ်တော့အဲ့နေရာမှာလည်း power drain အရင်မရှိဘူးပြီးတော့15 Pro ထက်ပိုပေါ့မယ်အဲ့ဒါအရင်နှစ်တုန်းက14နဲ့14 Pro နဲ့တုန်းကကွာခြားတော့ကွာခြားတော့မှာမဟုတ်ဘူးဘာလို့လဲဆိုတော့15 Pro series တွေက titanium တွေသုံးနေကြပြီဆိုတော့လေဒါပေမဲ့လည်းပိုတော့ပေါ့သေးတယ် iPhone 15ဆိုတဲ့ကောင်လေးကဒီ Pro မဟုတ်တဲ့ကောင်လေးကနှစ်တိုင်းမှာเนาะအထူးသဖြင့်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဂျောင်ထိုးအရန်ခံရတယ်တော်တော်များများ reviewer တွေကလည်းရှင်းတယ်လေပို့ပြီးတော့လူကြိုက်များမဲ့စိတ်ဝင်စားဖို့ပိုကောင်းတဲ့ Pro Max တွေ Pro တွေကိုပဲလောက်ကြမှာပေါ့ဒါပေမဲ့လည်းရိုးကောင်လေးကတာမန်သူတော်တော်များအတွက်လုံလောက်အောင်ကောင်းတဲ့ဖုန်းတစ်လုံးအဲ့ဒါကိုတော့ညင်းလို့မရဘူးဒါပေမဲ့เนาะG2E များတဲ့ကိုလူတွေအတွက်ပြောရမယ်ဆိုလို့ရှိရင်တော့မှန်တာပေါ့ 120Hz refresh rate တော့မပါဘူးပါသိနေပြီเนาะ2023ရောက်နေပြီ2024ထဲပဲဝင်တော့မယ်ပြီးတော့ fast charging မရဘူး Xiaomi ကိုမှဖုန်းထင်တဲ့เนาะ Xiaomi ကိုမှတန်တဲ့ဖုန်းလို့ထင်တဲ့ကိုလူတွေအတွက်လည်းပြောရမယ်ဆိုလို့ရှိရင် iOS ရတဲ့နောက်ဆုံးပေါ် iPhone ကရွေးစရာဒါပဲရှိတယ်ဟုတ်ဒါနဲ့ plus နဲ့ပဲရှိတယ် iOS ကိုလည်းခံစားခြင်းနဲ့ iOS ရဲ့အနှစ်ရတာကိုခံစားကြည့်ခြင်းနဲ့Apple ရဲ့ ecosystem တွေကိုယူမိုက်နဲ့ဝင်လာခဲ့ခြင်းနဲ့ပတ်စံလည်းအရန်ကြီးမသုံးခြင်းဘူးနောက်ဆုံးပေါ်ဆိုတော့ဥမာလည်းကင်ခြင်းနဲ့เนาะစကန်တွေဘာတွေအဲ့ဒါတွေကြိုက်ဘူးဆိုလို့ရှိရင်တော့15 series ကရွေးချယ်စရာဖြစ်ကောင်းဖြစ်နိုင်တယ်နည်းနည်း G2E များတဲ့ကိုလူတွေအတွက်14 Pro ဒါမှမဟုတ် Pro Max အဟောင်းလည်းအဆင်ပြေတာပဲ
အမေးများမဲ့မေးခွန်းတွေကိုပြန်ပြီးတော့ဖြေပေးရမယ်ဆိုလို့ရှိရင်သူ့ရဲ့ type C ကကြိုက်တဲ့ charger ကြိုက်တဲ့ jaw နဲ့သွင်းလို့ရလားဆိုရင်ရတယ်ကြိုက်တာနဲ့သာသွင်းကျွန်တော်အခုထိသွင်းတာမှာတော့ဘာနဲ့မှပြဿနာမရှိသေးဘူးဒါပေမဲ့ quality ကောင်းတဲ့ကောင်တွေကိုတော့သုံးဖို့တော့အကြံပို့ပေးခြင်းတယ်တွေ့ကြရနေတော့ရှောက်မသွင်းနဲ့ပေါ့နော်ပြီးတော့ဒီကောင်မှာပါတဲ့ A16 Bionic chip ကကိုလူတို့ရဲ့ Snapdragon Agent 2ကိုလည်းရှင်ဖိုက်နိုင်နေတော့မယ် game တွေမှာဆိုလို့ရှိရင်ဒီ iOS မှာပို့ထုတ်လို့ကောင်းတဲ့ game ဆိုတာတော့မရှိသေးတယ် iOS မှာပို့သုံးလို့ကောင်းတဲ့ app ဆိုတာလည်းရှိသေးတယ်ဆိုတော့ iPhone 15ကင်တိုင်းเนาะ Pro series မှာကင်တိုင်းtech အကြောင်းကိုနားမလည်တဲ့သူမဟုတ်ဘူးလူထူးဆန်းကြီးလို့မကြည့်ကြပါနဲ့လို့ Okay ဆိုတော့ iPhone 15ရိုးနဲ့ပတ်သက်ပြီးတော့တခြားသိချင်တာတွေစီလို့ရှိရင်လည်းအောက်က comment တွေမှာဝင်ပြီးသွားလို့ရတယ်ကျွန်တော်တနေ့တော့ဝင်ဖြည့်ပေးသွားပါမယ် Okay နောက်နေ့မှတွေ့တာပေါ့